တာဟင်းတွေထက်တောင်မှအရန်စားလို့ကောင်းတဲ့တက်တက်လို့ပဲပြချက်လုံလေးကိုမျှဝေပေးလိုက်ပါတယ်အရင်ဆုံးပဲပြချောင်းလေးတွေကိုပွာလာအောင်လို့ရေးလေးနဲ့ပဲစိမ်ထားပေးလိုက်ပါမယ်ပြီးရင်တော့ဓာတ်လေးနဲ့လီးပေးပြီးပကံလုံးထဲမှာထည့်ထားပေးလိုက်ပါနောက်ထပ်ပကံလုံးထဲမှာကျုပ်နှလုံးကိုဖောက်တက်ပြီးတော့တူလေးနဲ့တေချာလေးမွေးထားပေးလိုက်ပါမယ်ပြီးရင်တော့ပဲပြပေါ်ကနေလောင်းထည့်ပေးပြီးတေချာလေးနှံ့သွားအောင်လို့တူလေးနဲ့ထပ်မွေးထားပေးလိုက်ပါမယ်နောက်ထပ်ပကံလုံးထဲမှာကျွန်းရွက်မူလေးတွေကိုဖောက်တက်ပြီးတော့ရေလေးနဲ့စိမ်ထားပေးလိုက်ပါမယ်ပြီးရင်တော့ငရုတ်ပွားတောင်လေးတွေကိုလည်းထပ်လီထားပေးလိုက်ပါပကံလုံးထဲမှာပဲငက်ပြားရဲ့အကြီးတစွန်းခရုစီတကြားကော်မုံရေတစွန်းလောက်ထည့်ပေးပြီးနှံ့သွားအောင်လို့ဇွန်းလေးနဲ့တေချာလေးမွေးထားပေးလိုက်ပါမယ်နောက်ထပ်အိုးထဲမှာစီးပူလာပြီဆိုရင်တော့ခုနကနေထားတဲ့ပဲပြားလေးတွေကိုထည့်ကျော်ထားပေးလိုက်ပါရသွားရင်တော့ပကံများထဲမှာဆယ်ထားပေးလိုက်ပါမယ်အိုးထဲမှာကျွတ်သွပ်ဖြူလေးတွေကိုထည့်ကျော်ပေးပြီးပဲငပိတစွန်းလောက်ထည့်ပေးပြီးသွားရင်တော့မွေးလာတဲ့အထိကျော်ပေးလိုက်ပါမယ်နောက်ထပ်ငရုတ်ပွားတောင်းနဲ့ကျွန်းရွက်မူလေးတွေကိုထည့်ပေးပြီးသွားရင်တော့မွေးလာတဲ့အထိထည့်ကျော်ထားပေးလိုက်ပါခုနကြော်ထားတဲ့ပဲပြားနဲ့ဖြော်ထားတဲ့ sauce လေးကိုလောင်းထည့်ပေးပြီးသွားရင်တော့နှံသွားအောင်တေချာလေးမွေးပေးလိုက်ပါမယ်ဒါဆိုရင်တော့လောက်ရလွယ်ကူပြီးတော့အသားဟင်းတွေထက်တောင်မှအရင်စားလို့ကောင်းတဲ့ပဲပြားချက်လေးကိုရပါပြီနောက်ထပ်စားခြင်းတဲ့ဟင်းလေးရှိလို့ရှိရင်လည်းပြောတော့ပေးခဲ့ကြပါဦးနော်